အားလုံးပဲမင်္ဂလာပါဗျာဒီခါတော့ကျွန်တော်တို့ Metasploit Framework ကို Mac OS မှာပေါ့နော် install ပြုလုပ်ခြင်းနဲ့ပတ်သက်ပြီးတော့ဆွေးနွေးသွားမှာဖြစ်ပါတယ်အဲ့တော့ Mac OS မှာကျွန်တော်တို့ဒီ Metasploit Framework ပေါ့နော် hacking လုပ်တဲ့နေရာမှာနာမည်ကျော်ဆရာကြီးကို install လုပ်လို့ရပါတယ်အဲ့တော့ဘယ်လို install လုပ်မလဲဆိုတော့ကျွန်တော်တို့ဒီ Metasploit.com ကိုသွားလိုက်ပါ Metasploit.com မှာဆိုရင်ဒီမှာfree မဟုတ် free trial မဟုတ်တယ်ပေါ့နော်ဒီ free download ကျွန်တော်တို့ယူပါမယ်အဲ့တော့ဒီမှာအဲ့နေရာမှာကျွန်တော်တို့သွားလိုက်မယ်ဆိုရင် max နဲ့သွားမှာပေါ့နော်အဲ့တော့သွားမယ်ဆိုရင်တော့ဒီနေရာကိုဒီစာမျက်နှာကိုရောက်လာမှာဖြစ်တယ်အဲ့တော့ဒီကောင်လေးကိုကျွန်တော်တို့က copy ကူးမယ် copy ကူးပြီးတော့ terminal မှာပေါ့နော် Metasploit ရဲ့ကျွန်တော်တို့ terminal မှာ paste လုပ်ပြီးတော့ enter လိုက်မယ် command line လေးနောက်တစ်ကြောင်းပေါ်လာတဲ့အခါမှာကျွန်တော်တို့ Metasploit Framework ကို install လုပ်လို့ပြီးသွားတယ်ပေါ့နော်ပြီးသွားပြီပေါ့အဲ့တော့ Metasploit Framework ကိုကျွန်တော် install လုပ်ပြီးသွားတဲ့အခါမှာဘယ်လိုဖွင့်ပြီးတော့သုံးရမလဲဆိုတော့သူ့ရဲ့ directory တွေကိုအရင်ဆုံးဝင်ကြည့်လိုက်မယ်ပေါ့နော် cd သူကဘယ်မှာရှိမလဲဆိုတော့ opt မှာရှိမှတင်တယ်နော်ဟုတ်ပြီ cd opt ထဲမှာ Metasploit Framework ရှိမယ်အဲ့တော့အဲ့ Metasploit Framework တွေကိုဝင်ပြီးတော့ ls နဲ့ for ကြည့်မယ်ဆိုရင်ဒီလိုမြင်ရမယ်ပေါ့နော်အဲ့တော့ဒီမှာဗာလဲဆိုတော့ဘယ် application မဆို bin folder ထဲမှာသူ့ကို run နိုင်နေတာရှိလေရှိတယ်ပေါ့နော်ဒီတော့ကျွန်တော်က cd bin နဲ့ထည့်ဝင်နိုင်မယ်နော်အဲ့တော့အဲ့ဒီနေရာမှာကျွန်တော်တို့ msf console ဆိုပြီးတော့ရိုက်ခေါ်လိုက်မယ်ဆိုရင် Metasploit Framework ကိုကျွန်တော်တို့ဒီပွင့်လာမှာဖြစ်ပါတယ်အဲ့တော့ပထမဆုံးချိန်စပြီးတော့သုံးတဲ့အခါမှာတော့သူ့ကိုyes or no ဖြေပေးရတာလေးပေါ့နော် yes ဆိုရင် y ပေါ့စသဖြင့်ဖြေပေးရတဲ့မေးခွန်းအချို့ရှိပါလိမ့်မယ်အဲ့တော့ပထမဆုံးသော status မှာ database status လေးလိုတာဖြစ်တဲ့အတွက်ခဏလေးစောင့်ရပါတယ်နောက်ပိုင်းနေမှာကျွန်တော်တို့ဒီခုလိုမျိုးပဲပေါ့နော်ဝင်တိုက်ရိုက်သွားလို့ရတယ်အဲ့လိုပဲကျွန်တော်တို့ဘယ်လိုရသေးလဲဆိုတော့ပေါ့နော်ဒီကျွန်တော်တို့စကရေရပါတော့ cd/opt/Metasploit Framework /bin ပေါ့နော်အဲ့တော့သွားလို့ရပြီးတော့ကျွန်တော်တို့ ./Metasploit run လို့ရတယ်လို့နော်အဲ့လိုလေ run လို့ရတယ်ပေါ့နော်အဲ့တော့ဒါဆိုရင်တဆင့်ချင်းစီဝင်စရာမလိုတော့ဘူးနော်ခုနကတော့ကျွန်တော်တဆင့်စီဝင်ပြတာပါအဲ့တော့အဲ့လိုမျိုးကျွန်တော်တို့ဒီ Metasploit Framework ကိုခေါ်ပြီးတော့သုံးလို့ရတယ်ဖြစ်တဲ့အတွက်အဆင်ပြေတယ်အဲ့တော့ Windows မှာလိုမျိုး antivirus ပညာတွေကို off ထားစီရအောင်မလိုပါဘူးကျွန်တော်တို့တိုက်ရိုက်သုံးလို့ရတယ်ပေါ့နော်နောက်တစ်ခုအနေနဲ့ဒီ Mac OS မှာအခုလို command ကနေမသွားချင်ဘူးဆိုရင် manual installation အနေနဲ့ကျွန်တော်တို့ဒီကနေပြီးတော့ပေါ့နော်ဒီ link ကိုနှိပ်ပြီးတော့ pkg file ကို download ဆွဲပြီးတော့ install လုပ်လို့ရပါသေးတယ်ကျွန်တော်ကတော့ comment ကနေသွားတာကိုပဲအားပေးရဖြစ်တဲ့အတွက်ဒီ comment လေးကိုပဲ copy ကူးပြီးတော့သွားလိုက်တာပိုကောင်းပါတယ်နော်ဟုတ်ပြီအဲဆိုရင်ကျွန်တော်တို့ Metasploit Framework ကိုMac OS ပေါ်မှာ install ပြုလုပ်တဲ့အပိုင်းပြီးဆုံးသွားပြီဖြစ်ပါတယ်အဲ့တော့ထပ်ပြီးပြောစရာလေးရှိတာကျွန်တော်တို့ဒီ metasploit.com ထဲမှာပေါ့နော်sorry ဒါနောက်မှာပဲပြောပါတော့မယ်အဲ့တော့ကျွန်တော်တို့ Metasploit Framework ကို install ပြုလုပ်လို့ပြီးဆုံးသွားပြီဖြစ်ပါတယ်အားလုံးပဲ thank you ပါ